Aku cik ma tiar di dina ro hujabu yang tua siam itu insu cik bi bare. Hello mingalawa, jono pas yang pada yang mana, jono ne tu layak mesti ayah puja dek ni ku mana mak uli edo, hello mana, cuba cisu cemana sudah jauh, tino ku zahbi piat cemana, tu tu ni siak ni lah jono dek tu layak paham dek cisu cemana lu, jono tu tu ni lumer dek ku nak pun yang tu ada mana, ubo mana, larek kalle la arek kalle jare mana. Ama arah kahle malan ini kasih udah me arah kah mana ciri pilih jono ni layak buat data apa umpi bumi caya kamera itu tu bina selain ni di zaman selain ni nyama jono imej pasang ubi mah jono minai servis ibarat itu no jono caw naik kelau ni sama sena naik tiwa no jono nyat emma jono Christmas nasi ngai ni jono pihak di mana pihak kume selain nyama jono minai servis ibarat suri jang dengan yang alung leh paman paman bu mencari kamera itu, nampak January lai nampu sumpah Chinese New Year mah jono Malaysia ke pukin mian jono di masjid singkung masjid pukin mian mait ayah Malaka mah si barel itu, lai paman tu mian jono seni sosok pibu mencari kamera jono visa siap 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 jam lu, jono nampak tino siwi pun berlalu mesurado jono time ni time tuan cina tu mian uro jono seni uro no, vale. Mianna mesin le sosok si pebo mian daya kamera, lucu tu dia mana. Jono di dalam lom jono senjeng sih cina cawang ya tu kusi barah kriya endang mana, kriya endang. Jono endang lu biar dia kamera, jono yang papa papa ali cium lu apa papa papa ali ber, nama endang tu tu linnet. Baca mulu endang linnet le lu biar dia kamera, endang berdua sahju le lu biar dia kamera, berdua sahju le tena. Piala kena sahju lah. Ayo, inang jono, tadi papa papa matui si cium. Tuh pun, inang piu bida lu de. Inang piu macam leri, nyasi. Ayo, inang lu piu ane papa matui si cium. Jono aku singgu macam no, singgu lela cila. Tapi cuma leno, lemiari, ayam adu duni de. Tapi, ayam kelisi de. Tapi turun ni aku bapa ni le lu piu dekam. Di kelisi te, tahu tak? Sesen ni ti. Naruh tu ni, tapi mana mampang? Jika lihat sesen ni pira ni, mana kan aku yang bida ber? Kali, kali ni na, sesen ni pira, aku mah, jono, mian bida tu, mian si dia. Kalau, jika li, tu ber, pira ni, lima hari dah tuju dah ni dah, mama, relationship, cuci mian dah, setua mubah masih. Kalau, ni, bida tu lu pira kan? Di ni, ni time ni kalau sahun ni tu dia, mian ber, no? Pihak si Lucy mah, dekaya me, wongkan biro mah, tapi kuat ada luar negeri luar china, ni aye, pasti ada ti lah. Enau sura hago, luar di nau pai, tak lima taro. Ayo, jono, tetapi di pas ada ruta hutuga, tiada tuji kima pade. Ayo, tiada tuji kima luar negara sejauh yang jalan luda. Di ni kelihatan betul betul luar negara sejauh yang jalan luar china. Tahu tak? Mema, ni yau cai yang pibis tu. Tanya ni sih salah itu apa file? Kue me, kue je yang aduh ya solusi me. Ngadi memang ni kue lai dana, dia jangan ni kue lai dana. Nah cina main ni shopping kamu cina coba tanya je, sorry na. Kue lai dana, jadi na alam pido hamil tu cina. No, tu tu me, ku inang piu me keliri, inang piu sih salah tarik luri, no, cina. Dah, di ni kita lalu kriya nama senza dekam bah. Dah, lihat lo, teh senza bu, siapa deh lo? Ayo, jono, jangan saga. Tiada tuji letem bah. Ludi, mimi saya loja, saya tiada tan alung lude, guajin guade, no, sajin sade, tuajin tuade. Ay, kecik teh malah di ni jono niar dekam bah. Tuh tu, mita sunya patah lai. Ngah mita su guanga, ngah tuai senpi ngah guame tu sore. Lumia, jatuh ayah aku, dini api cemar elu. Jono dini jangan ruda itu kanji dia. Jono, wano, tergerak ruda itu kanji dia tekan lombok. Jono dini ada lagi lo, wenga tak jumpa api cemar elu. Jono ruda itu ciri kah ma, tu tu pih.
midazu de zuo no tui ya long wa chi ni ma kaung ne midazu ga ai lo ai midazu ga no mi do midazu phit de mo ma bi ko ya au twa pi do ma tu ta ne yaung ne tu yau cha ne tu twa ni de ni ne ma ai naung ni cha de tu ta ne yaung ga dai mae le ta ne yaung ga song ne yau cha le song ne tin chai ga tai na ba da tai na ba pi ma phit ni de ai lo nge nge yue ne mou so ma ne yaung no orpa ne ruta ga no ngeng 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 yo mou so ma phit de kuna no wa nomi ye chwe ma de bo tu a moba moba a myo thami de iti ya la lu myo mho a lo moba a myo thami iti a myo thami ne yak ga no ngeng yue ne mou so ma phit de kha ma nomi ya pyo de nga ro moba pi ma ma ni do u nga bet lin myo pyan me a lo mi ro ne yak ga a tet ngel de mi ro ain naw pyu pyu lo ya de mi ro chho de no a tet le shi de khle lai mwe lo ya de nga naw ma lai ne အဲ့တော့ငါကငါယောက်ျားလည်းတည်ပြီးငါသားနှစ်ယောက်လည်းတည်ပြီးမိသားစုအခြေအနေမကောင်းတော့မင်းတို့နှစ်ယောက်နေခဲ့ပါလို့ပြောတယ်နော်ဒါပေမဲ့အဲ့လိုနေခဲ့ပါလို့ပြောတဲ့အချိန်မှာဘာတွေဖြစ်ပြက်လဲပေါ့နော်မိသားစုရဲ့အခြေအနေကဘာတွေဖြစ်ပြက်လဲလို့ကြည့်တဲ့အခါမှာအဲ့မှာငါသမီးတို့တဲ့ပြန်သွားကြလို့ငါနဲ့အတူအပေကြောင့်လိုက်ရမည်နီသင်တို့လင်ရှာဖို့ငါဤ one night သားရှိသေးတယ်လို့ငါသမီးတို့ပြန်သွားကြလို့ပြန်ခိုင်းတာတကယ်တော့မောဘပြည်ကရုတ်တုဆင်းတုကိုးကွယ်တဲ့နိုင်ငံဖြစ်တယ်။ရုတ်တုဆင်းတုကိုးကွယ်တဲ့လူမျိုးတွေဖြစ်တယ်။နောမီနဲ့နေတာကတော့အသက်ရှင်တဲ့ခြောက်ရဖျားကိုတိခွင်ရှိတယ်ဒီသွေးမနှစ်ယောက်က။ဒါပေမဲ့မင်းတိုင်းပြည်မင်းပြန်သွားပါလို့ပြောတာအတိခပြောချင်မင်းဖျားမင်းပြရှစ်ကိုမင်းအိမ်မှာရှိတဲ့ရုတ်တုဆင်းတုကိုပြန်ကိုးကွယ်လို့ပြောတာနဲ့အတူတူပဲ။မင်းအိမ်မှာမင်းလူမျိုးနဲ့အတူပြန်နေမင်းဟိုးတကူတော့ကိုးကွယ်နေရဆက်ကိုးကွယ်ပါလို့ပြန်လွတ်လိုက်တာနဲ့အတူတူပဲနောမီက။အဲ့တော့ဒါပေမဲ့အဲ့ဒီအချိန်မှာမှဘာလေးဖြစ်လာလဲလို့ပြောတဲ့ခါမှာဩရပကတော့ပြန်သွားတယ်တဲ့ဩရပတော့နောမီနဲ့မနေဘဲနဲ့ပြန်သွားတယ်တဲ့မောဘပြည်ကိုပြန်သွားတယ်အဲ့တော့ဒီနေ့အဲ့မိသားစုလေးရဲ့အချိန်နေကြည့်တဲ့ခါမှာလုံးဝမကောင်းလုံးဝမကောင်းဒါပေမဲ့အဲ့လုံးဝမကောင်းတဲ့အချိန်မှာလူတချို့တော်တော်များများကမိသားစုအချိန်နေမကောင်းဘူးဆိုတာနဲ့မိသားစုကိုစုံခေါ်ဖို့ပဲစဉ်းစားတယ် relationship ဘယ်တော့မှမိသားစုမှာအဲ့ဒီဆက်ဆံမှုကိုဘယ်တော့မှမထားခြင်းမိသားစုအချိန်နေမကောင်းတော့ဘူးလားလို့ပြောတယ်ပြန်ပါလို့ပြောအော်ရပါပြန်တယ်ပြန်တယ်ဒီနေ့ကျွန်တော်လည်းမိသားစုထဲမှာရှိနေကြတာပါအဲ့လီတော့အတင်းတော်ထဲမှာရှိနေတယ်အချိန်နေမကောင်းတာနဲ့ငါမိသားစုကလစ်ပြီးငါမိသားစုကထားခဲ့ပြီးဆိုတာတကယ်ယုံညံ့တဲ့အတွေ့ပဲငါမိသားစုကမကောင်းတာနဲ့ငါမိမောက်ငါကွာမယ်ငါစွန့်ပြစ်မယ်ကွာငါထားလိုက်မယ်ကွာသူပြောတာဒီနေ့ကျွန်တော်အိမ်တော်ကိုတိဆောက်တဲ့ relationship ကဘလောက်မှနဲ့နေမှုမရှိဘူးဆိုတာကိုပထမတစ်ချက်စဉ်းစားဖို့ရှိပါတယ်လို့ဩရပါတော့ပြန်သွားတယ်ပြန်ပါလို့ပြော तू ကပထမတော့လိုက်မှာပါဒါပေမဲ့နောမီကပြန်ပါလို့ပြောနောက်ဆုံး तू ပြန်တယ်အဲ့ဒီသူ့ရဲ့မူရင်းနေရာနောက်ဆုံးမူရင်းနေရာကိုပြန်တာတဲ့မိသားစုရဲ့ relationship ကို तू လုံးဝဆက်မဆောက်ကျင်တဲ့အတွက်ကြောင့်မလို့ तू ဒီနောမီကိုစွန့်ခွာတယ်ဆိုတော့ပထမတစ်ချက်တွေ့ရပါတယ်လို့အဲ့တော့နောမီလို့အဖွားကလည်းဘာဖြစ်နေရောက်ခမလည်းဘာဖြစ်လဲလို့ပြောတဲ့အခါမှာ तू ကနောက်ဆုံးတော့ Ruth က तू နောက်လိုက်မယ်လို့ပြောလိုက်ပါတယ် Ruth က तू နောက်လိုက်တယ်ဘက်လင်မျိုးရောက်သွားတော့မှတဲ့ဘက်လင်မျိုးရောက်သွားတော့မှဘက်လင်ကလူတွေကဘာလုပ်လဲလို့ပြောတော့ဟာနောမီပြန်လာပြီတဲ့နောမီပြန်လာတာသူ့ချွေးမရူတပါတယ်ဒါပေမဲ့လည်းနောမီပြောတဲ့စကားကဘာလဲလို့ပြောတာငါဒီကျွယ်ဝပြည့်စုံနဲ့ထွက်သွားပြီငါသွားတော့ငါယောက်ျားပါတယ်ငါသားနှစ်ယောက်ပါတယ်ယခုမူကားဆင်းရဲလျက်တကူဒီရှိမှထာဝရဖျားသည်ငါကိုပြန်ပို့ပြီငါသွားတော့ငါသားနဲ့ငါယောက်ျားနဲ့ပါဒါပေမဲ့ငါအခုတယောက်တည်းပြန်လာတာတကယ်တော့သူ့အနာမှာဘယ်သူရှိလဲလို့ပြောတဲ့ကမှာရူတရှိနေတယ်ဒီနေ့တချို့တချို့သောမိသားစုတွေကအခြေအနေအရာကြောင့်သာပေါင်းသင်းနေတာမချစ်ဘူးရူသအနားမှာနောမီရှိတယ်နောမီကရူသကိုချစ်ရမှာဒါပေမဲ့အနားမှာရှိနေတန်းလန်းတဲ့နောမီပါပြောလဲငါတယောက်တည်းပြန်လာတာဒီနေ့မိသားစုရဲ့ relationship ကခုနကတော့အခြေအနေမကောင်းစွန့်ခွာမယ်ဆိုတဲ့လူတချို့ရှိတယ်နောက်တချို့ကျတော့အခြေအနေအရာကြောင့်သာနေရတာမပေါင်းမဖြစ်လို့သာနေတာတိတ်ကြည့်လို့ရတာမဟုတ်မချစ်ဘူးမချစ်ဘူးဒါကြောင့်မလို့ဒီနေ့မိသားစုတွေဘာကြောင့်ကြွေးလဲကြွေးလဲဆိုတာဘာမှမဟုတ်ဘူးအဲ့ဒါအခြေတွေကဟိုကစိတ်ကဟိုမကောင်းတဲ့ဟာကပေါက
ကျွန်တော်ဖွားလာမကောင်းတဲ့စိတ်ကိုမွေးဖွားခိုင်းတာအဲ့တော့တနည်းအားဖြင့်ခရိယံအိမ်တော်လို့ပြောတယ်မှာခရစ်တော်အသက်မရှင်ခိုင်းတဲ့အခါမှာခရိယံမိသားစုများပြီးနေအများကြီးကွဲကွာတယ်ဆိုတာကျွန်တော်လက်တွေ့ပါတယ်လို့ဒီနေ့ဒါကျွန်တော်စဉ်းစားဆင်ခြင်တဲ့အခါမှာရူတာဂုတုဖတ်ပြီးတော့မှကျွန်တော်လည်းအရင်ခွန်အားရတယ်မနေ့ညမှာကျွန်တော်ကျွန်တော်ပရမီတီမှာ မီးပါကျွန်တော်လည်းအံကဲတချို့မီးတယ်ခါခါပေါ့နော်အချစ်ချစ်မြတ်တာယော့သွားတာရှိလားပေါ့နော်အိမ်တော်ကကြာတဲ့အခါမှာကျွန်တော်မနေ့ကချစ်ချစ်အိမ်တော်တိဆောက်လာတဲ့အခါမှာကျွန်တော်မနေ့ကကျန်းစာပဲကြည့်တယ်အိမ်တော်ကအစတုန်းကနော်ဆိုပြင်နေတဲ့အိမ်တော်ကဆက်ပြီးတော့မှပို့ပြီးဆိုပြရမယ့်အိမ်တော်တွေကချက်သွေ့သွားတယ်ဒါပေမဲ့အိမ်တော်ကဆက်ဆိုပြရမယ်ဒါပေမဲ့ကျွန်တော်မေးကြည့်တဲ့အခါအိမ်တော်န
ကျွန်တော်လည်းဒီလိုလုပ်မလားကွာရင်ကွာမယ်ကွာစွန့်ကျင်စွန့်မယ်ကွာသွားကျင်သွားမယ်ကွာဒါခရစ်တော်နဲ့တိဆောက်ထားတဲ့အိမ်တော်မဟုတ်ဘူးဆိုတာတော့ဒါဝန်ခံရမယ့်အရာဖြစ်ပါတယ်လို့အဲ့တော့အဲ့ဒီမှာရူတာဘာလုပ်လဲရူတာကဒီမိသားစုရဲ့ ตั้วเปลี่ยนไงเนี่ยไอ้คำมาเนี่ยเนาะน้องไม่อยากเปลี่ยนไงตรุษดีจะพันอตันกูล้วนเวงกูเจจาดีโทกาออรปะดียกขมะกูนั่นล้วยมิมิอโยดาโตถันโตเปลี่ยนตั้วบีเดออรปะก็รอเปลี่ยนตั้วเดดาใบแม้รุตะก็บาเสร็จลุเลยโลเปียวได้คำมารุตะมูกายกขมะไนมีเวสีกัดเลยหนีเตอีอีสกะเอยจะวะไอ้จ้างซามากรียาเนาะออรปะก็เปลี่ยนตั้วได้เฉยมา รูตากะที่ยกขมะเนี่ยมีเวสีกัดนี่แหละเมงานามนี่เนี่ยเปลี่ยนๆลงมาเสร็จสั่นยังไม่กล้าอยากขมะก็เลยเสร็จสั่นยังไม่กล้าเปลี่ยนงานามนี่ก็จะได้งาเปลี่ยนมั้ยแต่แม้ที่เสร็จสั่นยังไม่กล้าเนี่ยเฉยนี่มาที่เสร็จสั่นยังก็ไม่เป็ดอ๋อบ่าลุเลยรูตากะที่ยกขมะเนี่ยเว้ยมีเวบีสีกัดไปนี่แหละมาขวางานมีตาสุผิดล่ะเนี่ยงาที่คว้ยขวาผู้ ကွဲကွာဖို့လုံးဝမရှိရဘူးဆိုတော့ concept attitude ကရုပ်သားအထဲမှာအပြည့်ရှိတယ်ဘလောက်ပဲနေထောင်နေဆိုမဟုတ်ဘူးစံစားထဲမှာမိဝဲစီကတ်တယ်တဲ့ဒီနေ့တစ်ခါတစ်ခါကျွန်တော်အဖေအမေကိုမုံမဲ့တရားဟုတ်ချက်တွေကျွန်တော်ကြားရတယ်မုံဖေးမိဖျားပဲเนาะမိသားစုက not priority မှန်ပါတယ်ဒါပေမဲ့လေဖျားသခင်ကဘာကြောင့်မိသားစုကိုထားထားတာလဲ စဉ်းစားပါဖျားသည်ပထမဆုံးအရာဖြင့်ကျွန်တော်အနည်းနာမှာရှိတဲ့မိသားစုကိုကျွန်တော်မချစ်ရတော့ဘူးလားအဲ့တော့ဒီနေ့အဲ့ဒါကိုကွက်ကွက်ပြတ်ပြတ်နားလည်ကျွန်တော်မိသားစုမှာဖျားသည် priority yes ဒါပေမဲ့လေအေးဖျားရဲ့ priority ကမိသားစုကိုပြက်ပြားစေချင်တာလားဖျားနောက်လိုက်ပြီးတော့မှကျွန်တော်မိသားစုကိုစွန့်ပစ်ထားရမှာလားလုံးဝမားပါတယ် ဒီနေ့အဲ့ဒီအရာဟာကျွန်တော်တို့ရဲ့အသက်တာထဲမှာရွေးချယ်စရာကြားနာရတဲ့အပေါ်မှာလည်းရွေးချယ်စရာအကြောင်းရှိပါတယ်လို့ဖခင်ကဖခင်ကိုချစ်တယ်ဆိုရင်ကျွန်တော်အနီးနားမှာရှိတဲ့အဝေးကိုမကြည့်နဲ့ our family members ကျွန်တော်မိသားစုအနီးနားမှာရှိတဲ့မိသားစုလေးကိုတော့ချစ်ပြဖို့မလိုဘူးလားလို့ဒီနေ့ခရစ်ယာန်အိမ်တော်ဒီတစ်လလုံးမှာဒီချက်လေးကိုစဉ်းစားပေးဖို့မေတ္တာရက်ခံပါတယ်လို့အဲ့တော့ ตายไอ้เฉยนี่ကိုကျွန်တော်ပြန်ကြည့်ကြပါမိသားစုရဲ့အခြေအနေကမကောင်းဘူးဒါပေမဲ့လေငါဟာကွန်မစ်မန့်ငါဆက်ကမငါဒီအခြေအနေကိုလုံးဝမပြတ်ပြားဘဲနဲ့မိသားစုရဲ့ဆက်ဆံရေးကိုငါမရရအောင်တည်ဆောက်မဲ့အတီကျုကရှိတဲ့ခါမှာသူနောက်ဆုံးတာကိုပဲဒီဇိုင်းမမဆက်လုပ်ခဲ့တယ်ဆိုတာကိုတွေ့ရပါတယ်လို့အဲ့တော့စဉ်းစားတချို့ကျွန်တော်ကြားပါတယ်เนาะရူတာနောမီကိုချစ်တာဟုတ်ဒါပေမဲ့ ချစ်တယ်မှန်းတယ်ဒါပေမဲ့လေအဲ့ဒီချစ်တယ်ရဲ့အထဲမှာဒီ relationship ကိုမပြည့်စစ်ခြင်းနဲ့အတီကျုကအရင်အရေးကြီးတယ်ချစ်တာချစ်တာပဲတဲ့ချစ်ပေမဲ့လေကွဲသားတဲ့မိသားစုလည်းရှိတာပါပဲဒါပေမဲ့လေမကွဲအောင်ကျွန်တော်တို့ကဘာလုပ်ရလဲချစ်ခြင်းနောက်ကွယ်မှာငါတီဟာကိုမိသားစုအခြေအနေမကောင်းတဲ့အကြောင်းငါတီကျွန်တော်မိမမပြောနဲ့ကျွန်တော်ကလေးလိုမျိုးကျွန်တော်တီကျမတီဒီ relationship ကိုကျွန်တော်ဘယ်လိုအတတ်နိုင်ဆုံးဘယ်လိုမီဝဲစီးကပ်ပြီးတော့မှငါမိသားစုကဘယ်လိုဆက်